ဆရာရှင်ရဲ့ကျေးဇူးတော်အပေါင်းကိုအထူးပဲချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့ညကျန်းမှာအတူတကွခွန်အားယူနိုင်ဖို့ရန်သမာကျန်းစာတော်မြတ်တစ်ပိုက်ကိုရှေ့ဥစွာကြားနာကြပါစို့ရှင်လူကခရဝင်အခန်းကြီး30အငယ်25မှ39အထိဖြစ်ပါတယ်ရှင်လူကခရဝင်အခန်းကြီး30အငယ်25မှ39တယံယောအခါကျန်းတဲ့တယောက်သည်ဖ၍ရှင်ဖျားသာရအသက်ကိုအမွေခံရအံ့သောငါကျွန်ုပ်သည်အဘယ်အမှုကိုပြုရပါမည်ဟုကိုယ်တော်ကိုစုံစမ်းနှောက်ယှက်ခြင်းငါမေးလျှောက်သောကိုတော်ကပြည့်ညတ်သည့်ကျမ်း၌အဘယ်သို့လာသနည်းသင်သည်အဘယ်သို့ဖြစ်သနည်းဟုမေးတော်မူလျင်သူသူကသင်၏ဖျားသခင်သာရဖျားကိုစိတ်နှလုံးအကျွမ်းမဲ့ကျွမ်းသတ္တိရှိသမျှဉာဏ်ရှိသမျှနှင့်ဖြစ်တော်ကိုယ်နှင့်ဆက်ဆိုင်သောသူကိုကိုယ်နှင့်အမျှချစ်တော်ဟုပြန်လျှောက်လေ၏။ကိုတော်ကလည်းသင်၏စကားသည်မှန်ပေ၏။ကိုတို့ပြုလျင်အသက်ကိုရမည်ဟုမိန့်တော်မူ၏။ကိုသူကလည်းအဘယ်သူသည်အကျွန်ုပ်နှင့်ဆက်ဆိုင်သောသူဖြစ်ပါသနည်းဟုမိမိအပြစ်မရှိဟန်ပြုလိုသောစိတ်နှင့်ယေရှုကိုပြန်လျှောက်တော်။ယေရှုကလူတစ်ယောက်သည်ယေရုရှလင်မြို့မှယေရီခေါမြို့သို့သွားရာတွင်သွားရာတွင်ရမားနှင့်တွေ့ကြုံလေ၏။ရမားတို့သည်သူသူ၏အဝတ်ကိုချွတ်၍နာကျင်စွာရိုက်နှက်ပြီးမှသေလူမတက်ရှိသောအခါဖြစ်ထား၍သွားကြ၏။ကိုလန်းတို့ယေဘရောဟိတ်တစ်ယောက်သည်အမှတ်တမှတ်သွား၍သူသူနာကိုမြင်လျင်ဆွဲဆောင်၍သွားလေ၏။ထိုနည်းတူလေဝိလူတစ်ယောက်သည်ထိုရက်သို့ရောက်သောအခါလာ၍ကြည့်မြင်လျင်ဆွဲဆောင်၍သွားလေ၏။ဂျမာရိလူတစ်ယောက်သည်ခရီးသွားရာတွင်သူလူနာရှိရာသို့ရောက်၍မြင်သောအခါဂယုဏစိတ်ရှိသည်နှင့်ချဉ်းကပ်၍သူ၏အနာများကိုစီနှင့်စပြည့်၍ထဲ့လျက်အဝတ်နှင့်စည်းပြီးလျင်မိမိတိရစ္ဆာန်ပေါ်မှတင်၍တရက်တစ်ခုသို့ဆောင်သွားပြုစုလေ၏။အပြန်နေ၌ဖတ်သွားသောအခါဒီနာရီနှစ်ပြားကိုထုတ်၍တရက်ရှင်အားပေးလျက်ဤသူကိုကြည့်ရှုပြုစုပါကုန်သမျှကိုမပြန်လာသောအခါသက်ပေးမည်ဟုဆို၏။သင်သည်အဘယ်သို့ထင်သနည်း။သူသည်သုံးယောက်တို့တွင်အဘယ်သူသည်ဓမြလက်သို့ရောက်သောသူနှင့်ဆက်ဆိုင်သောသူဖြစ်သည်ဟုပြန်၍မေးတော်မူလျင်ကျမ်းတတ်ကလည်းလူနာကိုတနာသောသူသည်ဆက်ဆိုင်သောသူဖြစ်ပါ၏လျှောက်တော်။ယေရှုကသင်သည်သွား၍ကိုနည်းတူပြုတော်ဟုမိန့်တော်မူ၏။ဒီနေ့ညကျွန်တော်တို့ဒီကွာကောင်းအားယူပြီးစောင့်နိုင်ဖို့ကတို့အားလုံးသိတဲ့ကောင်းသောရှမာရိအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းလေးရဲ့ဖြစ်ပေါ်လာရတဲ့အနေအထားကတော့ကျန်းတဲ့တစ်ယောက်ကအရှင်ယေရှုကိုလာပြီးတော့ဟာရအသက်ကိုအမွေခံဖို့အားလုံးရမလဲပေါ့နော်အရှင်ယေရှုကလည်းပြည့်ညတ်တိကျမ်းကမပြောထားလေတဲ့သင်ဘယ်လိုဖတ်ဘူးလဲတဲ့အဲတော့အဲကျန်းတဲ့ကပြောတယ်တင်ဤဖျားသခင်ထာဝရဖျားကိုစေနှလုံးအကျွမ်းမဲ့စွမ်းတတိရှိသမျှဉာဏ်ရှိသမျှနဲ့ချစ်လို့ကိုနှင့်ဆက်ဆိုင်သောသူကိုနှင့်အမျှချစ်လို့ပြန်လျှောက်တယ်တဲ့အဲ့ဒီလိုကျမ်းတတ်ကပြောတဲ့အခါမှာခင်ယေရှုခရစ်တော်ကသင်ပြောတဲ့စကားမှန်တယ်တဲ့အဲ့လိုပြုမယ်ဆိုရင်အသက်ကိုရမယ်နော်ထာဝရအသက်ကိုရမယ်လို့ပြန်ပြီးတော့မိတ်အဲ့တော့အဲ့ကျမ်းတတ်ပုဂ္ဂိုလ်ကဆက်ပြီးတော့ပြောတယ်ဘယ်သူသည်တဲ့အကျွန်ုပ်နဲ့ဆက်ဆိုင်သောသူဖြစ်ပါကလေးတဲ့အဲ့လိုပြန်ပြီးမေးလိုက်တဲ့အခါမှာအကေရှုကအဲ့ဒီကောင်းသောရှမာရိပေါ့နော်ဒီအဖြစ်အပျက်အကြောင်းအရာတွေကိုပြန်ပြီးပြောလိုက်ခြင်းဖြစ်ပါဒီအဖြစ်အပျက်မှာကျွန်တော်တို့အုပ်စု3စုပေါ့နော်ကျွန်တော်တို့တွေ့ရပါတယ်ပထမအုပ်စုကတော့ဘယ်လိုမျိုးစိတ်သဘောထားရှိတဲ့လူအုပ်စုလဲဆိုရင်ပေါ့နော်သူကတော့ ego attitude ဖြစ်ပါတယ် ego attitude ဖြစ်ပါတယ်သူကတော့ကိုယ့်ကိုယ်ကိုပဲဒါတကယ့်အတ္တနဲ့ပေါ့နော်အဲ့လိုစိတ်သဘောထားထားတဲ့လူတစုပေါ့နော်အဲ့ဒါကတော့ဘာလို့လဲဆိုဓမြပဲဖြစ်တယ်အဲ့တော့အဲ့ဓမြကပိုက်ငယ်30မှာဓမြသည်တဲ့ကိုယ်သူ၏အဝတ်ကိုချွတ်၍နာကျင်စွာရိုက်နှက်ပြီးမှ
သေလူမတက်ရှိတော့တာပြစ်ထား၍သွားလိမ့်မည်တဲ့အဲ့ဓမြဆိုတာကဘာလို့လဲဆိုရင်သူ ਨੇ မဆိုင်တဲ့အရာသူမပိုင်တဲ့အရာပေါ့နော်အဲ့ဒါကိုသူကလိုချင်တဲ့သူဖြစ်တယ်ဒါကကျွန်တော်တို့တကယ်ပဲဒီ ego attitude ကျွန်တော်တို့စိတ်နှလုံးသားထဲမှာကိုမပိုင်တဲ့အရာကိုကိုပိုင်တယ်ဆိုတဲ့အရာမျိုးရယူလို့တဲ့ပိတ်ခန္ဓာပေါ့နော်ကျွန်တော်တို့ MICT အကြောင်းပါပေါ့အကြောင်းအဟောင်းပြောခဲ့တဲ့စကားပေါ့နော်အဲဒါလေးကိုလည်းကျွန်တော်ပေါ်ပြခြင်းပါသူကအကြောင်းလူအကြောင်းသားတွေသုံးမတဲ့အခါမှာပေါ့နော်ဒီအချိန်လေးတစ်ခုအဲဒီအခါမှာသူကဘာပြောလဲဆိုရင်ကိုယ်နဲ့မဆိုင်တဲ့ပစ္စည်းကိုတဲ့တရားမဝင်တဲ့နီးနဲ့အယူကြပါနဲ့ဆိုတော့ရင်းရင်းကြီးကြီးပြောတာပေါ့နော်ပြောချင်တာကတော့ကိုယ်နဲ့ပေါ့အဲ့ဒါနည်းနည်းဟိုရိုင်းသွားမလားမသိဘူးပေါ့နော်အောင်လို့ကိုယ်နဲ့မဆိုင်တဲ့ပစ္စည်းကိုအเจ้าမှာတောင်းတတ်တဲ့အခါမှာအเจ้าသူအเจ้าသားတွေကိုယ်နဲ့မဆိုင်တဲ့ပစ္စည်းကိုတရားမဝင်တဲ့နီးနဲ့မอยู่ကြပါနဲ့တဲ့နော်အဲ့တော့ကျွန်တော်တို့ဒီကိစ္စကာလမှာပြန်ပြီးကြည့်တဲ့အခါမှာအဲ့ဒီဓမြလိုပဲပေါ့နော်ကိုယ်နဲ့မဆိုင်ကိုယ်နဲ့ဘာမှမပတ်သက်တဲ့ဒီပစ္စည်းတွေကိုလိုချင်နေတဲ့လောဘသားတွေเนาะအဲ့ဒီအရာတွေဒီလူတွေအကြောင်းလေเนาะကျွန်တော်တို့ကနေ့ကဘာကြီးမှာမတန်းပါပဲเนาะတည်ငြိမ်မှုတွေပြဿနာတွေဒုက္ခတွေသာကျင်မှုတွေဒုက္ခမှုတွေเนาะအားကြီးတာကြုံတွေ့နေရပါတယ်ဒါကဘာလဲဆိုတော့ဒီနေ့ဘာမှမဆိုင်တဲ့ပစ္စည်းကိုပေါ့เนาะကိုကမတန်မလောဘတစ်ခုနဲ့ဒါယူခြင်းနဲ့စိတ်ဆန္ဒနဲ့ပေါ့เนาะပိုင်ဆိုင်ခြင်းနဲ့ဒီစိတ်ဆန္ဒမတန်မှဒါကြောက်ဖို့လည်းကောင်းပါဒါကတော့ပထမတအုပ်စုဖြစ်ပါဒုတိယအုပ်စုကတော့ဘယ်လိုအုပ်စုလဲဆိုရင်သူ့ရဲ့စိတ်နဲ့သဘောထားက indifferent attitude ဖြစ်ပါ indifferent ဆိုတဲ့အရာကစိတ်မဝင်စားတာပေါ့နော်စိတ်ကိုမဝင်စားတာအဲ့ဒီအုပ်စုကတော့ဘာလို့လဲဆိုရင်ယေဘုဟိနဲ့လေဝိအုပ်စုဖြစ်ပါအပိုင်ငယ်37မှာကိုလန်းတို့ယေဘုဟိတယောက်ဒီအမှတ်တမဲ့သွား၍ကိုလူနာကိုမြင်လျင်တွဲရှောင်၍သွားလေ၏တဲ့သူနည်းတူလေဝိလူတယောက်ဒီကိုရက်သို့ရောက်သောအခါလာ၍ကြည့်မြင်လျင်တွဲရှောင်၍သွားလေ၏တဲ့ယေဘုဟိကောလေဝိရောဒီကိုအဲ့ဒီလူနာကိုတွေ့တယ်ဒါပေမဲ့သူတို့အရေးပဲအရေးကြီးတယ်ပေါ့နော်ဒါကတော့ယေဘုဟိဆိုရင်လဲအာငါဟိုမှာရစ်သွားပူဇော်ရမယ်ငါလောက်ကအရေးကြီးတယ်လေဝိဆိုရင်လဲနော်ကျွန်တော်တို့ဒီဗိမာန်တော်ထဲမှာဒါလောက်ရမယ်အလုပ်တွေပေါ့နော်ဒါကရှိတယ်ဥပြုရမယ့်အခါမှာနော်ဒီဥဆောင်ရမယ့်အလုပ်တွေဗိမာန်တော်နဲ့ဆိုင်တဲ့အလုပ်တွေဒါအရေးကြီးတယ်ဆိုပြီးတော့ပေါ့နော်သစောကဓမြတိုက်ခြင်းခံရတဲ့နော်မတန်းပါပဲအာကျင်မှုခံစားရတဲ့ဒီလူကိုသူတို့ကတော့ကျော်သွားတယ်ပေါ့နော်ထားခဲ့တယ်ပေါ့ဒီအားဖြင့်စိတ်မဝင်စားဘူးပေါ့နော်အဲ့တော့သူတို့ရဲ့စိတ်နေသဘောထားကဘာလဲဆိုရင်ကိုကိုကိုပဲစိတ်ဝင်စားတယ်ကိုကိုပဲစိတ်ဝင်စားတယ်အဲ့တော့ကိုရဲ့မိသားစုကိုအိကိုကာကိုရဲ့အလုပ်နော်ကိုနဲ့သက်ဆိုင်တဲ့ဒီအရာအဲ့ဒါပဲစိတ်ဝင်စားတယ်ကျန်တာကျွန်တော်သူတို့စိတ်မဝင်စားဘူးအဲ့တော့ဒီလိုလူမျိုးတွေကကျွန်တော်တို့ကဘာပေါ်မှာလဲအဲ့လိုလူမျိုးအုပ်စုကများမလားတော့မသိဘူးပေါ့နော်သူတို့ကတော့ဒီတိုင်းကြည့်ရင်တော့မှန်တယ်ရောင်ပေါ့အာငါချိန်မပေးနိုင်အဲ့တော့သူ့အတွက်တော့သူလုပ်နေတယ်သူများအတွက်ကိုသူလုံးဝချိန်မပေးနိုင်စိတ်မဝင်စားဘူးအဲ့တော့ကျွန်တော်တို့များသောအားဖြင့်ပေါ်ပေါ်ထင်ထင်တွေ့ရတာဥပမာဆိုရင်ကျွန်တော်တို့ဉာဏ်ပညာသမားတွေပဲเนาะဉာဏ်ပညာသမားတွေဆိုရင်သူတို့သာလျင်အရေးကြီးတယ်သူတို့ရဲ့ image မပြတ်ဖို့အဲ့အတွက်တစ်ခုခုသူများကိုလှုပ်ပေးမယ်ဆိုရင်သူတို့အတွက်နည်းနည်းဒါ image ပြတ်တဲ့ပုံစံမျိုးဖြစ်နိုင်တယ်ဖြစ်သွားမယ်
ဒီအတွက်သူတို့ကိုသူတို့ပဲဦးစားပေးတယ်ကျွန်တော်သူတို့ဦးစားပေးလို့မရအောင်အဲ့တော့ဒါကတော့ဒုတိယအုပ်စုပေါ့နော်ဒီကနေ့ကျွန်တော်တို့ဒီကမ္ဘာလောကကြီးမှာလည်းဒီလိုအုပ်စုတွေကြောင်းလဲပေါ့နော်ကျွန်တော်တို့မျိုးမျိုးသောကူညီမစားရမယ့်အရာတွေမှာအများကြီးပြက်ကွက်နေတဲ့အရာတွေလိုအပ်နေတဲ့အရာတွေဒီကနေ့အများကြီးရှိနေတယ်ဆိုတာဒါလည်းကျွန်တော်တို့ဒါတွေ့ရတယ်နောက်ဆုံးအုပ်စုကတော့ဘလိုမျိုးစိတ်နေသဘောထားအုပ်စုလဲဆိုရင်ဒါကတော့ The Altitude of Jesus သခင်ယေရှုရဲ့စိတ်နေသဘောထားဖြစ်တယ် Jesus Altitude ဖြစ်ပါအဲ့တော့ဒါကအပိုင်ငယ်33မှာရှမာရိလူတစ်ယောက်သည်တဲ့ခရီးသွားရာတွင်ထိုလူနာရှိရာသို့ရောက်၍မြင်သောအခါဂယုဏစိတ်ရှိသည်နှင့်ချဉ်းကပ်၍ထိုသူ၏အနာများကိုစီနှင့်သပြည့်ရည်ထည့်လျက်အဝတ်ကိုစည်းပြီးလျင်မိမိတိရစ္ဆာန်ပေါ်မှာတင်၍တရက်တစ်ခုသို့ဆောင်သွားပြုစုလေ၏။အဲ့ဒါတွေမကအောင်နော်။နှစ်ပြန်နေ၌ဖတ်သွားသောအခါဒီနာရီနှစ်ပြားကိုထုတ်၍တရက်ရှင်အားပေးလျက်ဤသူကိုကြည့်ရှုပြုစုပါ။ပုံသမ ्या ကိုငါပြန်လာသောအခါဆက်ပေးမည်ဆိုတယ်တဲ့။အဲ့တော့ဒါတော့ရှမာရိလူပေါ့နော်။ရှမာရိလူဆိုတာကတော့ကျွန်တော်တို့ရှင်းပြောရင်လူမျိုးရေးအရဆိုရင်လည်းသူ့အတွက်အနေသာကြီးပဲ။ဒါပေမဲ့သူကမဟုတ်ဘူး။ဘယ်လူမျိုးဖြစ်ဖြစ်နော်။သူ့လူမျိုးမှမဟုတ်ဘဲနဲ့အခြားဘယ်လူမျိုးပဲဖြစ်ဖြစ်ဆိုပြီးတော့သူကကူညီပေးလိုက်တယ်။သူ့မှာလည်းအလုပ်ရှိမှာပဲ။သို့တော်လည်းသူကကိုဂယုစိုက်တာတဲ့တခြားသူကိုဂယုစိုက်တယ်ဆိုတဲ့စိတ်နေသဘောထားဖြစ်ပါကျွန်တော်တို့ဖိလပ္ပိဩဝါဒစာအခန်းကြီး2အငယ်4မှာဆိုရင်ကိုယ်အမှုရာကိုသာမရှုမမှတ်ဘဲသူ့အမှုရာကိုအချင်းချင်းရှုမှတ်ကြလော့ယေရှုခရစ်၌ရှိသောသူ့စိတ်တော်ကိုသင်တို့၌လည်းရှိစေကြလော့ဒါသခင်ယေရှုရဲ့စိတ်နေသဘောထားဖြစ်တယ်တဲ့အဲ့ဒီစိတ်နေသဘောထားကတော့ဘာလဲဆိုရင်ကိုယ်အမှုရာကိုသာမရှုမမှတ်ဘဲသူ့အမှုရာအဲ့တော့ကျွန်တော်တို့လူတိုင်းကတော့အလုတ်ကိုစီပေါ့နော်ကျွန်တော်တို့ကိုယ့်ရဲ့ကိုရေးကိုယ်တာအခြေအနေတွေရှိတတ်ကြပါတယ်သို့တော်လည်းအဲ့ဒီအထဲတွေကကျွန်တော်တို့ကကိုယ့်အရာတဲ့ခြားတော်သူအရာကပို့ပြီးတော့လှုပ်ပေးဖို့ဒါတကယ်လိုနေတဲ့အချိန်ဖြစ်တယ်ဆိုတော့ကောင်းကောင်းသိပြီးတော့ကိုယ့်အရာတဲ့ပေါ့နော်ခြားသူရဲ့လိုအပ်နေတဲ့အချိန်ကိုဦးစားပေးလှုပ်ဆောင်ခြင်းဟာသခင်ယေရှုရဲ့စိတ်နေသဘောထားဖြစ်တယ်။1952ခုနှစ်မှာပေါ့နော်။ငြိမ်းချမ်းရေးနိုဘယ်ဆုရခဲ့တဲ့အားလုံးသိတဲ့ Albert Schweitzer ပေါ့နော်။သူကသူ့ရဲ့မြို့ကသူပြန်လာတယ်ယထာနဲ့ကြီးကျယ်ပဲလူတွေကအဲဘုရားမှာလာကြိုကြတယ်ပေါ့နော်။အဲတော့လူအုပ်ကြီးပေါ့။အဲ့ဒီအချိန်မှာသူကဆင်းလာတဲ့အခါမှာသူကဘလို့ဆင်းလာလဲဆိုတော့သူတို့ကြားထဲမှာအာခဏဖေးပေးပါဦးခဏဖေးပေးပါဦးဖေးပေးပါဦးဆိုပြီးတော့အဲ့တော့လူကြီးကုံတော့ဟိုးနောက်မှာအဖွားကြီးတယောက်တကယ်လေးတဲ့အထုပ်ကြီးနှစ်ထုပ်ကိုသူကမအဲ့တော့သူကသွားပြီးတော့သူတည်ပေးပြီးတဲ့အခါကျတော့မှခဏသူ့ကိုဘယ်ပဲစုရလို့သူ့ကိုကြိုဆိုတဲ့သူတွေကိုပေါ့နော်အဲ့ကျမှသူကပြန်လာပြီးတော့သူကတော့အဲ့ကျမှစကားပြောတယ်ပေါ့နော်ဆိုလိုချင်တာကတော့ဗာလဲဆိုရင်အဲကြောင့်လဲเนาะအဲ့လိုမြင့်မြတ်တဲ့သူတွေကကဘာကြီးကနိုဘယ်ဆုပေးတယ်ဆိုတော့เนาะဒါမထူးဆန်းဘူးပေါ့เนาะဘာဖြစ်လို့သူတို့ကအမတန်မြင့်မြတ်တဲ့နှလုံးသားတွေရှိတာပေါ့အဲ့တော့ဒီချိန်မှာစဉ်းစားကြည့်ပါเนาะဘယ်တော့ကဘာကြီးကချင်းချင်းနဲ့နိုဘယ်ဆုကိုရတော့သူ့ရဲ့မြို့သူမြို့သားတွေကသူ့ကိုအမတန်ချီးကျူးပွဲပေါ့ဂုဏ်ပြုပွဲပေါ့သူကြီးကလည်းနေတိုင်းပေါ့အဲ့တော့သူကအဲ့မှာပါရမနေဘူးပေါ့နော်။ကုန်တိုင်အောင်ဆိုရင်တော့အကုန်မိပါပဲနော်။ကျန်တဲ့ຢာတွေမဟုတ်ဘူးအဲ့ချိန်မှာ तू က white တယောက်ရဲ့အဖြစ်ပြက်ကအိတ်ကြီးနှလုံးကိုမနိုင်ဘူးဖြစ်နေ။နောက် तू ကအရင်သွားပြီးတော့ပေပေးပြီးတော့မှနောက်ပိုင်းနောက်သူ့ကိုဂုံပြူတဲ့ခန်းတော့ तू ကတက်ရောက်တယ်။ဒါကြောင့်မလို့ချစ်တော်ညီကိုမောင်နှမများပေါ့နော်။ဒီနေ့ကောင်းသောရှမာရိကတော့သခင်ယေရှုရဲ့စိတ်ငြိမ်သဘောထားဖြစ်တယ်။အဲ့ဒါကိုလည်းဘလိုမျိုးခေရှုကပြောတယ်လဲဆိုရင်အဲ့ဒီမှာ
ငယ်36ပါပေါ့နော်။ထိုသူ3ယောက်တို့တွင်တဲ့အဘယ်သူသည်အများလက်သို့ရောက်တော်သူနှင့်ဆက်ဆိုင်တော်သူဖြစ်သည်ဟုပြန်၍နေတော်မူ၏။အဲကြတော့မှကျမ်းတက်ကလူနာကိုတနာတော်သူသည်ဆက်ဆိုင်တော်သူဖြစ်ပါ၏။ရှောက်တော်အရှင်ယေရှုကဘာပြောလဲဆိုတင်းသည်တွား၍ထိုနည်းသူပြုတော်မိန်တော်မူပါれ။အဲချက်တော်ဒီကောင်မောင်မများဒီနေ့ကျွန်တော်တို့အသင်းတော်များကိုပေါ့နော်သခင်ယေရှုခရစ်တော်ကဒီလိုဥပမာတော်တွေပေးလျက်အဲဒီလိုစိတ်နဲ့သဘောထားနဲ့ကျွန်တော်တို့ကိုတက်ရှင်ဖိုင်းလျက်ရှိနေပါတယ်။ဘာကြောင့်လဲဆိုရင်ဒီနေ့ကျွန်တော်တို့ကသခင်ယေရှုကိုသိတဲ့အသင်းတော်မိသားစုများဖြစ်ပါတယ်။မသိသေးတဲ့သူတွေရဲ့ကြားထဲမှာပေါ့နော်ကျွန်တော်တို့ကပြန်လည်ပြီးတော့တည်ခံတက်ရှင်နေရတဲ့အခါကျွန်တော်တို့အဲ့ဒီစိတ်နေသဘောထား3မျိုးဒေဟာနဲ့ကျွန်တော်အသက်ရှင်တယ်နောက်ဆုံးပုံစံနဲ့အသက်ရှင်မှသာလျှင်သခင်ရှုရဲ့ဧဝံဂေလိတရားအခြားသောသူတွေရှိကိုဒါကျန်းတဲ့ရောက်ရှိစေရာဖြစ်တယ်လို့တစ်ပြိုင်တည်းထဲမှာကျွန်တော်လိုအပ်နေတဲ့ကျွန်တော်မြန်မာပြည်ကြီးကိုလည်းကျွန်တော်တို့အုတ်တချက်သဲတဲ့ဝင်နဲ့အကူအညီမအားနိုင်စရာအကြောင်းတရားပဲဖြစ်ပါတယ်။ဘာကြောင့်လဲ?ဒီအခြေအနေမှာကျွန်တော်တို့ကိုယ်အရာတဲ့ပေါ့နော်။အားသောသူများကိုဦးစားပေးတက်ရှင်မှသာလို့ရယ်လိုအပ်နေတဲ့အရာတွေအားလုံးဟာနည်းငယ်တော့ကျွန်တော်တို့အားဖြင့်ဦးစားမှုတွေကိုကျွန်တော်ခံစားရမှာဖြစ်ပါတယ်။နောက်ဆုံးတော့ပေါ့နော်ကျွန်တော်ဒီစကားလုံးလေးနှလုံးပေါ့အားလုံးနဲ့သိတဲ့စကားလုံးလေးတွေဖြစ်ပါတယ်။အခုကတော့နိုင်ငံရေးသမားကိုပေါ့နော်။ကျွန်တော်တို့ politicians လို့လည်းခေါ်ပါတယ်။အခုက statement အဲ့ဒါလည်းနိုင်ငံရေးသမားပဲဖြစ်ပါတယ် politicians ဒါလည်းနိုင်ငံရေးသမား statement ဒါလည်းနိုင်ငံရေးသမားဖြစ်ပါတယ်။ဒါပေမဲ့ကွာခြားမှုရှိပါပဲ politician ဆိုတာကတော့ဗာလဲဆိုရင်ဒါပေမဲ့ election မှာဘလို့နေရဘယ်ရာထူးဘယ်ထိုင်ကုန်ရမလဲအဲ့ဒါကိုပဲကြည့်တာကတော့အဲ့ဒါ politician ဆိုတဲ့နိုင်ငံရေးသမားတွေဖြစ် statement ကတော့ဒါပေမဲ့ election မှာအရုပ်နိုင်ငံကြီးဘလိုမျိုးတိုးတက်ဖို့အရုပ်လူမျိုးတွေဘလိုမျိုးကောင်းကောင်းမွန်မွန်ဘဝတွေတိုးတက်ဖို့အဲ့ဒါကိုကြည့်တာက statement ဆိုတဲ့နိုင်ငံရေးသမားဖြစ်တယ်အဲ့တော့ကြွားပါတယ်နိုင်ငံရေးသမားပြုပေမဲ့ဒီစုကတော့ကိုယ့်ရဲ့အတ္တနဲ့ပေါ့နော်ကိုယ့်ရဲ့တိုးတက်မှုနဲ့ဒါပွားတဲ့ကိုကြိုးကြည့်တယ်ဒါပေမဲ့နောက်ထပ်အုပ်စုဒီစုကတော့မဟုတ်ဘူးကို့အရာထက်အခြားသောကိုယ့်ရဲ့ကိုတိုင်းသူပြည်သားကိုယ့်ရဲ့ကိုယ့်ရဲ့တိုင်းပြည်ကြီးတိုးတက်ဖို့အောင်လို့ကျွန်တော်တို့ဒီကနေ့သခင်ယေရှုရဲ့စိတ်နေသဘောထားကတော့ကိုယ့်ကိုယ်ကိုမရှုမမှတ်ပဲပေါ့နော်ခြားသောသူကိုဦးစားပေးဖို့အဲ့ဒီတိုင်းလေပထမဦးစွာနော်ကျွန်တော်တို့ဖျားကိုချစ်ချင်းပြီးတဲ့အခါမှာတပားသူကိုချစ်ချင်းအဲ့တော့ကိုယ့်ကိုယ်ကိုတဲ့တပားသူကိုချစ်ချင်းဆိုတဲ့အရာကပြည့်ညက်ထားတဲ့ပြည့်ညက်ထဲမှာလည်းပါတယ်လို့ကောင်းသောရှင်မာရီကိုပြန်ပြောတဲ့အခါမှာအဲ့တိုင်းပဲပြန်ပြောပါအော်ဒီနေ့ကျွန်တော်တို့အသင်းတော်များကအောင်ဆုံးပြန်လဲသဘောပေါက်ပြီးတော့ကြနော်ဒီကနေ့မာပီကြီးမှာနော်လိုအပ်နေတဲ့အရာတွေရှိတဲ့အခါကိုယ်အမှုရာတဲ့အခြားသောအမှုရာများကိုဒီနေ့ရှုမှတ်ပြီးတော့တက်ရှင်ခြင်းအပြင်ဧဝံဂေလိနဲ့သာသနာပြုခြင်းကိုအောင်ဆုံးတည့်တေခံသာသနာပြုအသက်ရှင်နေကြတဲ့အသင်းတော်များဖြစ်ကြပါစို့လို့ဖော်ပြရင်းနဲ့ဤကုန်းချုပ်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်